အားလုံးပဲမင်္ဂလာပါရှင်ပြည်နာမည်ကတော့ပြည်ကောင်စုတန်းဖြစ်ပါတယ်ဒီဇာတ်လမ်းထဲမှာကျတော့ပြည်ကမေယူဆိုတဲ့ character လေးကနေပြောတရားဆောင်ထားပါတယ်မေယူကကျတော့အလားပါကြိုက်တယ်သူကဟန်ဆောင်ကောင်းတယ်ပြီးတော့သူကခံမရခက်တယ်ပေါ့နော်အဲ့လိုသူတယောက်သူဇာတ်လမ်းတွေထဲမှာလုံနေအမူအရာတွေကတယောက်ဆောင်နေရလားတကယ်လုံနေရလားဆိုတာတော့မှခွဲခြားခက်တယ်ဆိုတဲ့ character မျိုးပြည်ကတရားဆောင်ထားပါရှင်အော်တေးဆောင်ထားတဲ့ character ပုံမှာကြတော့လေပြည့်တော့ပထမအောင်ဆုံးဒီ character လေးကိုပြည့်ကိုရွေးချယ်လိုက်တဲ့အချိန်ကစပြီးတော့ပြည့်ကဒီဇလန်းကိုအချိန်ချင်းခါခါဖတ်တယ်ပြီးတော့ဒီ Mayu ဆိုတဲ့ character လေးမှာပြည့်ဘယ်လောက်ထိလုံးလို့ရလဲဆိုတာပြည့်ကပြည့်ခဏခဏစဉ်းစားဖြစ်တယ်ပေါ့နော်ပြီးတော့ပြည့်ကစခွင့်မီတင်နဲ့ training နဲ့ casting အများကြီးလုပ်ထားဖြစ်တဲ့အတွက်အများကြီးပြင်ဆင်ထားပါတယ်ဒီဇာတ်လမ်းတွေကိုပထမအောင်ဆုံးပြေကိုရွေးပြီးတော့ရိုက်တော့မယ်ဆိုတဲ့အချိန်မှာဒီကိုဗစ်ဆက်ဖြစ်တယ်ပေါ့နော်အဲ့တော့ဟိုပုံမှန်ဇာတ်လမ်းတွေအများကြီးခက်ခဲရှိပါတယ် location ရွေးရတာမစားသွားတာလာတာအစားတောက်တာရိုက်ဖို့အစားဆုံးအရန်ခက်ခက်ခက်ခဲနဲ့တခြားရိုက်ခူခဲရတဲ့ဇာတ်လမ်းတွေလေးပါပြူတွေရကြတော့ပေါ့နော်အဲ့လိုအပြင်မှာကျမောင်နှမယူလည်းဖြစ်နေတော့ကြတော့ဒီမနေ့ဖြန်ကဒီလိုဆင်းရိုက်မယ်ဆိုရင်ဒီနေ့လိုကလေးကဂျူပြီးတော့ကြတော့ဘယ်လိုမျိုးတရုပ်ဆောင်ကြမယ်ဘယ်လိုလုပ်ကြမယ်ဆိုအမြင်နဲ့ဂျူပြီးတော့နှိမ့်နိုင်ပါတယ်အော်ကော့စမိုပရိုဒက်ရှင်းနဲ့ဒီပြူတို့လုတ်ခဲ့တဲ့အချိန်တွေမှာပေါ့နော်အမတရရတော့အများကြီးပါပဲအခြားပြူတို့ဒီပုံမှန်ဇာတ်လမ်းတွေတလားနလားကြတာထက်ပြူတို့အများကြီးအချိန်တွေပို့ပြီးတော့အများကြီးပြဆက်ခဲ့ရတယ်ပေါ့နော်အကုန်လုံးပါပဲဒီအတားရော production ဘက်ကရောအခြားကိုယ်နဲ့ director ရောပေါ့နော်အများကြီးလုတ်ခဲ့ရပါတယ်ဒါအမတရရတော့များပါပဲပြီးတော့ဒီ Cosmo Production ရောအဖွဲ့သားအားလုံး director အတားအများကြီးကြိုးစားထားပါတယ်အကုန်လုံးအဲကြောင့်မလို့ပြူတို့ကိုဇာတ်လမ်းတွေတည်ပြရလာတဲ့အချိန်မှာအားလုံးကိုမိဘအကြံပြုပေးကြပါအောင်အားလုံးကြိုးပေးကြပါအောင်လို့အဲ့လိုချစ်ကြတဲ့တပါးအဲ့